ရေအောက်ရှုဝက်လုပ်ငန်းအတွေ့အကြုံများအပိုင်း၁ရှုဝက်ခြင်းရဲ့အဓိကရည်မှန်းချက်ဟာမိမိရဲ့သတင်းအချက်အလက်တွေရန်သူမရရှိအောင်ကာကွယ်ရေးနဲ့ရန်သူကိုဖြုတ်ချဖို့အင်အားတောင့်တင်းတဲ့တော်လှန်ရေးလှုပ်ရှားမှုကိုထူထောင်ရေးပဲဖြစ်ပါတယ်။ယခုမျှဝေပေးမယ့်ဆောင်းပါးကိုတော့2022ခုနှစ်ဇူလိုင်လ19ရက်နေ့မှာထုတ်ဝေတဲ့ဥပဒေစာဆောင်အတွဲနှစ်အမှတ်6မှာဖော်ပြထားတာဖြစ်ပါတယ်ရှင်။လေ့လာကြည့်ကြရအောင်။ SACP လို့ခေါ်တဲ့ South Africa Communist Party တောင်အာဖရိကကွန်မြူနစ်ပါတီကကမ္ဘာပေါ်မှာတတန်းအလွန်ရှိတဲ့ကွန်မြူနစ်ပါတီတွေထဲမှာပါဝင်ပြီးတော့1922ခုနှစ်ထူထောင်ချိန်ကစပြီးရေတွက်ရင်အနှစ်တရာကျော်သွားပြီဖြစ်ပါတယ်။စတဲ့တီထောင်တုန်းကကွန်မြူနစ်ပါတီတောင်အာဖရိကလို့နာမည်ပေးထားပြီးတော့လူဖြူအလုံသမားတွေ၊ဆိုရှယ်လစ်တွေ၊ဥရောပအလုံသမားတိုက်ပွဲတွေမှာပါဝင်ခဲ့သူတွေနဲ့1928ခုနှစ်ရုရှားအော်တိုဘာတော်လှန်ရေးရဲ့စစ်ဆော်မှုတွေအောက်မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။စတင်ဖွဲ့စည်းတဲ့အချိန်မှာအုပ်စု5စုပါဝင်ပြီးတော့ပါတီစည်းမျဉ်းဥပဒေနဲ့လုပ်ငန်းစဉ်တွေရေးဆွဲဆုံးဖြတ်နိုင်ခဲ့တယ်လို့အဲ့ဒီအချိန်တက်ရှိထင်ရှားနေစေလီလီရဲ့ဦးဆောင်မှုနဲ့ထူထောင်ထားတဲ့တတိယ International တနည်းအားဖြင့် Communist International Kuomintang နဲ့ချိတ်ဆက်လှုပ်ရှားနိုင်ခဲ့ပါတယ်။1922ခုနှစ်နဲ့1949ခုနှစ်အကြာမှာတရားဝင်ပါတီအဖြစ်နဲ့တောင်အာဖရိကအလုံသမားလူဒန်းစားလှုပ်ရှားမှုကိုမီးမျိုးစုံနဲ့လှုပ်ရှားရင်းနဲ့မူလကလူဖြူတွေသာပါဝင်တဲ့ပါတီဟာကျယ်ပြန့်တဲ့လူမဲအလုံသမားတွေရဲ့ပင်မပါတီကြီးတစ်ခုအဖြစ်နဲ့တစတစအင်အားကြီးထွားလာခဲ့ပါတယ်။ကွန်မြူနစ်ခေါင်းဆောင်တွေဟာလူမဲတွေမဲဆန္ဒပေးခွင့်အလုံးရင်းရရှိလာတဲ့အပေါ်ကနေအထက်လက်တော်အောက်လက်တော်ဒေသနာလွှတ်တော်တွေနဲ့ကိုပိုင်အုပ်ချုပ်ရေးမြို့နယ်အုပ်ချုပ်ရေးမှုတွေအဖြစ်ရွေးခန့်ရတယ်လို့ပါတီရဲ့အဘော်ဖြစ်တဲ့သတင်းစာ၄-၅ဆောင်ကိုလည်းပုံမှန်ထုတ်ဝေနိုင်ခဲ့ပါတယ်ဒုတိယကမ္ဘာစစ်ကာလမှာတော့လူမဲအလုံသမားတမကတွေအရှိန်အဟုန်ကြီးမားလာသလိုတောင်အာဖရိကကိုလက်တဆုပ်စာလူဖြူတွေကလဝကြီးအုပ်စိုးမိုးနေတာကိုစန့်ကျင်တဲ့လှုပ်ရှားမှုတွေလည်းတဟုန်တုံးကြီးထွားလာပါတယ်ဒီခါမှာလူဖြူအစိုးရကမတရားသင်ဥပဒေပြဋ္ဌာန်းပြီးတော့ကွန်မြူနစ်ပါတီကိုပိတ်ပင်ဖို့လှုပ်လာပါတယ်ဒီဥပဒေကိုလည်းနောက်ပိုင်းမှာကွန်မြူနစ်တားဆီးချိန်မုံရေးဥပဒေလို့အမည်ပြောင်းပေးခဲ့ပါတယ်CPSA ဟာဒီဥပဒေအောက်မှာတရားဝင်ရည်တည်ခွင့်ရဖို့1950ခုနှစ်မှာပါတီကိုဖြတ်သိမ်းပေးခဲ့ပေမဲ့အရင်းရှင်လူဖြူအစိုးရကတော့ရည်တည်လို့မရအောင်မီးဥပဒေမျိုးစုံထပ်မံထုတ်ပြန်ပြီးတော့အရင်က CPSA မှာပါဘူးသူမှန်သမျှနိုင်ငံရေးခွင့်ရေးပိတ်ပင်တာစာရေးခွင့်ပိတ်ပင်တာတွေလုပ်တဲ့အပြင်ကိုဖမ်းဆီးထောင်ချတာတွေလည်းလုပ်လာပါတယ်ဒီလိုနဲ့ကွန်မြူနစ်ပါတီဟာမျိုးအောင်လှုပ်ရှားမှုအဖြစ်နဲ့ရောက်ရှိသွားပါတယ်1953ခုနှစ်မှာတော့မတရားအသိဖြင့်ရှောင်တိန်နေရတဲ့ခေါင်းဆောင်တွေနဲ့တကြွလှုပ်ရှားသူတွေစုစည်းပြီးပါတီကိုပြန်လည်ထူထောင်ကြပါတယ်။ပါတီနာမည်ကိုလည်း SACP လို့ပြောင်းလဲလိုက်ကြပါတယ်။ပါတီလမ်းစဉ်ကိုလည်းပထမအဆင့်နဲ့ဒုတိယအဆင့်လို့ခွဲထားပြီးတော့ပထမအဆင့်မှာနိုင်ငံရေးလွတ်မြောက်မှုရရှိဖို့အမျိုးသားရေးဝါဒအုပ်စုတွေနဲ့အပြန်အလှန်ပူးပေါင်းဆောင်ရွက်ပြီးတော့ကျယ်ပြန့်တဲ့မဟာမိတ်အဖွဲ့အစည်းတစ်ခုလုံးထူထောင်ရေးဖြစ်ပြီးတော့ဒုတိယဆင့်မှာတော့ကွန်မြူနစ်ပါတီဦးဆောင်မှုနဲ့ဆိုရှယ်လစ်နိုင်ငံအဖြစ်ထူထောင်ရေးဖြစ်ပါတယ်။ဒီလမ်းစဉ်အရဒီကာလမှာတိုင်းရင်းသားလူမဲတွေဖွဲ့စည်းထားတဲ့အာဖရိကမျိုးသားကွန်ရက် ANC နဲ့တခြားကွန်ဂရက်မဟာမိတ်အဖွဲ့တွေနဲ့ချိတ်ဆက်မိပြီးတော့တောက်ရှားမှုကျယ်ပြန့်လာပါတယ်။ ANC ရဲ့လက်ရာအစိုးရတွေကတော့ကွန်မြူနစ်နဲ့လက်တွဲတာကိုလက်မခံဘဲနှုတ်ထွက်ကုန်ကြပါတယ်။1960ခုနှစ်မှာတော့လူဖြူအစိုးရဟာအဲ့ဒီANC ကိုပါမတရားအသိဉာဏ်ညာလိုက်ပါတယ်ဒီလိုနဲ့ ANC နဲ့ SACP အကြားမဟာမိတ်ဖွဲ့မှုကပုံမခံမာလာပြီးတော့မြောက်ပါတီတွေအဖြစ်ပြည်တွင်းရှုပ်ဝက်လှုပ်ရှားမှုတွေဒါမှကမနက်ကင်ပျောက်ကြားတပ်တွေစတင်ထူထောင်လာကြပါတယ်သူတို့ဟာအိမ်မီချဲနိုင်ငံတွေမှာခိုးလုံပြီးတော့ပြည်တွင်းနဲ့ဆက်သွယ်လှုပ်ရှားကြပါတယ်လန်ဒန်တို့ပဲရစ်တို့မော်စကိုတို့မှာလည်းနေဂန်ကွန်မြူနစ်တွေဆိုရှယ်လစ်အလုပ်သမားတွေနဲ့လက်တွဲပြီးပြပဆက်တော်ရေးဌာနတွေကတဆင့်ဘာနာရေးရုပ်ဝတ္ထုနဲ့တသားတက်သိမ့်သွင်းမှုတွေရရှိသလိုဘာရဖြန့်ချီရေးစိတ်တက်ရေးအကူတွေအများပြားရအောင်လုပ်နိုင်ခဲ့ကြပါတယ်ဒီပါတီကြီးနှစ်ခုကလူဖြူအစိုးရရဲ့အသားအရောင်ခွဲခြားမှုဖိနှိပ်ရေး policy တွေလူဖြူလက်တဆုပ်စာရဲ့စီးပွားရေးအခွင့်အဓူးခံတဲ့ policy တွေကိုနီးတဲ့မျိုးစုံနဲ့စန့်ကျင်တိုက်ခိုက်ခဲ့ကြသလိုနိုင်ငံတကာနယ်ပယ်နဲ့တန်တမာရေးရနယ်ပယ်တွေမှာလည်းတောင်အာဖရိကလူမျိုးခွဲခြားရေးလုပ်တဲ့လူဖြူအစိုးရကိုစီးပွားရေးတံခါးပိတ်ဆို့မှုတွေ
ဝန်နိုင်ရောင်းချမှုပိတ်ဆို့မှုတွေကနေပြီးတော့အိုလံပစ်အားကစားမှာပါဝင်ခွင့်မရအောင်အထိလုံနိုင်ခဲ့ပါတယ်။ဥရောပနိုင်ငံတွေမှာဆိုရင်တောင်အာဖရိကအသားရောင်ခွဲခြားရေးအစိုးရကိုစန့်ကျင်တဲ့လူမှုဆန္ဒပြပွဲတွေမကြာခဏထွက်ပေါ်နေခဲ့ပါတယ်။1955ခုနှစ်လူဦးရေအရ1955ဖြစ်လာပြီးတော့1996ခုနှစ်မှာတော့လူဦးရေ58%ဖြစ်လာပါတယ်။လူဖြူလူမဲအချို့ကတော့လူဖြူ9.7%ရာခိုင်နှုန်းဖြစ်ပြီးတော့လူမဲကတော့80.7%ရာခိုင်နှုန်းရှိနေတော့မှာပဲ။တခြားလူဖြူမဟုတ်သူက10.7%ရာခိုင်နှုန်းဖြစ်ပြီးတော့လူဖြူနဲ့လူမဲကပြားကတော့2.6%ရာခိုင်နှုန်းရှိပါတယ်။ 1950ခုနှစ်မှာဗြိတိသျှအစိုးရကတောင်အာဖရိကကိုလွတ်လပ်ရေးပေးလိုက်ပေမဲ့နိုင်ငံအုံဆုံးမှုကိုလူဖြူများလက်ထဲမှာပဲအနှံခဲ့ပါတယ်။ပါလီမန်တွင်ဒေသနာအစိုးရရွေးကောက်ပွဲတွေမှာလည်းလူဖြူတွေကိုပဲမဲပေးခွင့်ပြုခဲ့ပါတယ်။မြေယာအားလုံးရဲ့86%ရာခိုင်နှုန်းကိုလူဖြူတွေအတွက်တည်ထောင်အဖြစ်ထားပါတယ်။ရွှေတွင်းစိန်တွင်ကြောင်မီးသွေးတွင်းတွေတတ်ထုတွင်းတွေကိုလူဖြူတွေကပဲပိုင်ပါတယ်။ ဘန်ဒိုက်တွင်ကုံချောထုတ်စက်ယုံတွင်လူတိုင်းရောင်းဝယ်ရေးတွေကလည်းလူဖြူတွေရဲ့လက်ထဲမှာပဲရှိပါတယ်။စိန်တွင်းတွေရှည်တွင်းတွေအတွက်ဘိုးဝါစစ်ပွဲတွေဆင်နွှဲပြီးတော့ရရဆက်ဆက်နယ်လူကြပါတယ်။ကမ္ဘာစစ်ကြီးနှစ်ခုကြုံချိန်မှာတော့တောင်အာဖရိကဟာစက်မှုလုပ်ငန်းတွေအကြီးအကျယ်ထွန်းကားနေပါပြီ။တတ်ထုလုပ်ငန်းစက်မှုလုပ်ငန်းတွေဟာဘန်နာအရင်းနဲ့ပူးပေါင်းသွားပါတယ်။ဘန်တွေကအ
မှုလေယာရီစီလေမဲ့ရာမဲ့လူမဲတွေကအလုသမားဖြစ်ဝင်လောက်ကြရပြီးလေယာလုတ်သားတန်းနဲ့ချီရှိလာပါတယ်။အဲ့ဒီလူမဲလေယာလုတ်သမားတွေဟာကန်ထရိုက်ပုံစံနဲ့ခိုင်းတာဖြစ်လို့မဖြစ်စလောက်လောက်ခလေးပဲရကြပါတယ်။လူမဲလေယာလုတ်သမားတယောက်တနေ့လောက်ခဟာတောင်အာဖရိကရန်ငွေ68ရန်ပဲရှိပြီးတော့လူဖြူလေယာလုတ်သားတယောက်ကတော့တနေ့ရန်ငွေ1050ရှိပါတယ်။အစားစာပေးတယ်ဆိုပေမဲ့မဖြစ်စလောက်စားစရာလေးပဲပေးတယ်တဲ့တတုလုပ်ငန်းတွေမှာအမေရိကန်နဲ့ဥရောပအရင်းရှင်တွေရဲ့ရင်းနှီးမြှုပ်နှံငွေတွေလှည့်ဝင်လာသလိုလောက်ခတတ်တာတဲ့လုံသမားတွေနဲ့အမျက်တွေအပုံပင်ရနိုင်ကြပါတယ်။တောင်အာဖရိကရှေ့တွင်းနဲ့ကြောင်မီးသွေးတွင်းလုပ်ငန်းဟာအသက်အန္တရာယ်ကြီးမားပြီးတော့ခါကျုံမတက်အလုံးလုံးကြရပါတယ်။ဒီတတုလုပ်ငန်းနှစ်ခုထဲမှာလည်းလူမဲအလုံသမား၄သိန်းကျော်ရှိပါတယ်။ရန်ငွေတန်490မြုံနံနဲ့တတုလုပ်ငန်းပေါင်းစုံမှာအလုပ်သမား5သိန်းကျော်ရှိနေပါတယ်တတုကုမ္ပဏီကြီးခုနှစ်ခုလဝက်ကြီးအုပ်ထားတဲ့တောင်အာဖရိကတတုတွင်လုပ်ငန်းတွေကနေအစုရှယ်ယာရှင်တွေကိုနှစ်စဉ်ရန်ငွေ100%ခွဲဝေပေးနေပေမဲ့တတုတွင်အလုပ်သမားတယောက်ရဲ့နှစ်စဉ်လောက်ခက144ရန်ပဲရှိပါတယ်အဲ့ဒီလိုအမြတ်ရနေကြတဲ့သူတွေထဲမှာဒါလုပ်ငန်းတွေတနာအရင်းရှင်တွေကအမျက်ဆုံးလို့ဆိုရမှာပါ။ဒါကြောင့်နိုင်ငံရေးနားလည်သူတွေကတောင်အာဖရိကဟာဗြိတိရှားလက်အောက်ကနိုင်ငံရေးအရလွတ်လပ်ရေးရတယ်ဆိုပေမဲ့လူဖြူပြည်နယ်ရဲ့ကိုလိုနီလက်သက်ဝါဒအောက်ကိုပြောင်းလဲရောက်ရှိသွားတယ်လို့ဆိုကြပါတယ်။1948ခုနှစ်နောက်ပိုင်းလူဖြူတွေရဲ့အာဏာရအမျိုးသားပါတီ Nationalist Party အစိုးရကနေအသားရောင်ခွဲခြားရေး policy ကိုပြင်းပြင်းထန်ထန်ကျင့်သုံးလာချိန်မှာတော့အဲ့ဒီအစိုးရကို Nazi လက်သက်ပါတီအစိုးရလို့ခေါ်ကြပါတယ်။အဲ့ဒီ Nazi လက်သက်တွေဟာဂျာမနီက Gestapo စစ်ပလိတ်တွေထပ်ဆိုးတဲ့ရက်စက်တဲ့နှီးပေါင်းစုံကိုတုံပြီးတော့တောင်အာဖရိကကတိုးတက်တဲ့အင်အားစုတွေလှုပ်ရှားတက်ကြွသူတွေကိုဆယ်စုနှစ်ပေါင်းများစွာဖိနှိပ်ပြီးတော့သူရဲ့နိုင်ငံရေးအာဏာနဲ့စီးပွားရေးလူမှုရေးအခွင့်အထူးကံအစ်စ်နေရာတွေကိုသွေးယူသွေးတမ်းကာကွယ်ကြပါတယ်။မူလက ANC ကွန်ဂရက်ပါတီဝင်တွေဟာအကြမ်းမဖက်တဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုလောက်ကင်နေကြသူတွေဖြစ်ပြီးတော့လူဖြူအစိုးရကအဲ့ဒီလှုပ်ရှားမှုတွေကိုလည်းတစားတစားပုံမို့တင်းတင်းကြပ်ကြပ်ဖိနှိပ်လာလို့အကြမ်းမဖက်စီဒီယန်တွေကိုလည်းအလိုလိုရဆိုင်သွားကြပါတယ်။ဖိနှိပ်မှုကိုစန့်ကျင်ဖို့အကျန်းဖက်နီလန်းနဲ့ညီအောင်လှုပ်ရှားမှုနီလန်းပဲရှိပါတော့တယ်။ဒါပေမဲ့အဲ့ဒီအင်အားစုတွေဟာတိုက်ပွဲနီးတံပေါင်းစုံကင်ဆွဲရေးဆိုတဲ့လူမှုနိုင်ငံရေးလှုပ်ရှားမှုနီလန်းမှန်သမျှကိုလည်းရရင်ရသလိုဆက်လက်ကင်ဆွဲထားကြပါတယ်။ SACP ဟာ1969ခုနှစ်နောက်ပိုင်း ANC နဲ့
SACTU လို့ခေါ်တဲ့တောင်အဖရိကအလုံသမားတမကများကွန်ဂရက်တုံးနဲ့အလုံအတူတွဲလို့ရေးသဘောတူညီချက်တွေအခိုင်အမာရရှိပြီးတော့သူတို့နဲ့အတူသုံးပါတီလက်တွဲပြီးစစ်မျက်နှာပေါင်းစုံကနေတောင်အဖရိကအသားရောင်ခွဲခြားရေးလူဖြူအစိုးရကိုနှစ်ပေါင်း30ကျော်40ရေရှည်စန့်ကျင်ခဲ့ကြရပါနေ1990ခုနှစ်တွင်မှာတော့လူဖြူအစိုးရထဲမှာအပြောင်းလဲတွေဖြစ်လာပြီးစစ်ဆန့်ညှိနှိုင်းမှုအကြိမ်ကြိမ်ပြုလုပ်ရာကနေမတရားအသိမ်းဖြင့်အပိတ်ပင်ခံထားရတာတွေကို1990ခုနှစ်မှာပယ်ဖြတ်ပေးလိုက်ကြပါတယ်။မတရားအသိမ်းဖြင့်အဲ့ဒီလောက်ရှည်ကြတဲ့ကာလကိုဖြတ်တန်းဖို့ဆိုတာတော်ယုံတန်ယုံအဖွဲ့အစည်းတော်ယုံတန်ယုံဇွဲတတိတော်ယုံတန်ယုံယုံကြည်ချက်မျိုးနဲ့မလွယ်ကူမှန်းအားလုံးသိနိုင်ပါတယ်။အထူးသဖြင့်1950ခုနှစ်များကွန်မြူနစ်တားဆီးချိန်မုန်းရေးအဥပဒေပြဋ္ဌာန်းစာကာလတွေမှာတော့ကွန်မြူနစ်ပါတီကိုအအောက်အစည်းမပြတ်မြောက်လှုပ်ရှားမှုကူပြောင်းမှုဆိုတာအင်မတန်ခက်ခဲတဲ့လုပ်ငန်းကြီးဖြစ်ပါတယ်ပါတီခေါင်းဆောင်တွေနဲ့အလုံသမားတမကခေါင်းဆောင်တွေတော်တော်များများဟာစစ်ပလိတ်တွေရဲ့အဖမ်းခံရပြီးအသက်ခံနေရချိန်မှာကျန်တဲ့ခေါင်းဆောင်တွေကိုအန်ဒီရဲ့ကင်းရစီခေါ်ထုတ်နိုင်ခဲ့ကြတာကလည်းတော်ယုံပြင်ဆင်မှုလောက်နဲ့မဖြစ်နိုင်ဘူးဆိုတာသိနိုင်ပါတယ်။ ANC, SACTU နဲ့ SACP တို့ဟာမနှက်ကင်လှုပ်ရှားမှုဌာနကွယ်အဖြစ် MK လို့ခေါ်တဲ့ Spill of the Nation နိုင်ငံလန်တန်းဆိုတဲ့ဌာနကိုဖွဲ့ပြီးတော့လူပြုအစိုးရကိုအကြမ်းဖက်တဲ့နည်းနဲ့ဆန့်ကျင်ခဲ့ကြရာကနှစ်နှစ်လောက်အကြာမှာအစ်စ်မြင့်ခေါင်းဆောင်ပိုင်းတွေစီဝေးလုံနေတော့ဝင်ရောက်ဖမ်းဆီးတာခံလိုက်ကြရပါတယ်ဒီဖြစ်ချက်ကို Rivonia ဖြစ်ချက်လို့ခေါ်ကြပါတယ်နာဆင်မင်ဒဲလာအထွေထွေအတွင်မူ Govind Mbeki နဲ့အတွင်မူအဖွဲ့ဝင်၄ဦးအပါအဝင် ANC နဲ့ SACP ခေါင်းဆောင်တော်တော်များများဖမ်းခံရပါတယ်1963ခုနှစ်မှာသူတို့ကိုထောင်တန်းတသက်ပြစ်ဒဏ်တွေချမှတ်ပစ်လိုက်ကြပါတယ်အဲ့ဒီနောက်ပိုင်းတော်လရင်လှူရှာမှုတွေဟာမြေအောက်ကိုပုံမှုနက်နက်ဆိုင်ဆိုင်ဆင်းပြီးတော့အလုံးလုံးကြရပါတယ်1960နဲ့1980ခုနှစ်တွေအကြာမှာမြေအောက်လှူရှာမှုတွေကိုဂရီဂိုရီဟူစတန်ရဲ့တောင်အဖရိကဒီမိုကရေစီခရီးကျမ်းပထမတွဲမှာကိုယ်တိုင်ပါဝင်ခဲ့သူတွေရဲ့ပြန်ပြောင်းရေးသားပြောဆိုချက်တွေကိုကိုးကားပြီးတော့အခုလိုရေးသားခဲ့ပါတယ်ဗီဂိုနီယာဖြစ်ပြန်နောက်ပိုင်းမှာမမြရေလှူရှာမှုမြေအောက်ရန်တရားဟာပြတ်တလောက်ဖြစ်သွားခဲ့တယ် ANC ရော SACP ရောပါပြတ်တလောက်ဖြစ်သွားပြီး MK လက်နက်ကိုင်လှူရှာမှုတွေကလည်းပြပရောက်မစ်ရှင် External Mission အဖွဲ့ရဲ့ဦးစီးမှုအောက်မှာပဲလှူရှာကြရတယ် MK ခေါင်းဆောင်မှုကိုလည်းကျန်တဲ့သူတွေနဲ့ပြည်လုံးဆိုင်ရာစီဦးစီးဌာနချုပ် NEC အဖြစ်ပြန်ဖွဲ့ရတယ် Livonia အမှုစစ်ဆေးတာပြီးဆုံးချိန်အထိအကြမ်းဖက်မှုတွေကိုခဏရပ်ဆိုင်းထားပြီးတော့အမှုစစ်လို့ပြီးတာနဲ့လှူရှာမှုပြန်စတယ်လူသစ်စုဆောင်တာတွေတို့ချဲ့တယ်။ထန်စာဘာပြည်နယ်တခုထဲမှာလူသစ်600ကျော်ရတယ်။ခန္ဓာငွေရှာတာ၊လက်နက်ရှာတာ၊စစ်တနန်းတက်တာ၊ပြည်တွင်းပြန်လွတ်တာတွေလည်းကျယ်ပြန့်လာတယ်။ခတ်တာကပြည်တွင်းမြေအောင်လှုပ်ရှားမှုကိုပြန်ပြီးဖော်ထုတ်တဲ့ကိစ္စပဲ။အရင်မြေအောင်ရဲဘော်တော်တော်များအခန်းခံရ၊အသက်ခံရထောင်ထဲရောက်သူရောက်ဖြစ်နေတယ်။အနည်းဆက်ခံရပြီးဖော်ပြကြလို့စက်တွေတွေထပ်ပြီးတော့အခန်းခံရတယ်။မြေအောင်လှူရှာမှုကိုဖြိုခွင်းဖမ်းဆီးတာတွေကမြင့်စင်လိုလိုရှိနေတယ်။ဘယ်နေရာမဆိုတစ်ကနေပြန်ပြီးစလုပ်နေရတယ်။ဒီနေ့မြေအောင်အဖွဲ့တစ်ဖွဲ့ထူထောင်လိုက်ရင်နောက်တစ်နေ့မှာဒီအဖွဲ့တွေကတရားမရအောင်အဖမ်းခံနေကြရတယ်။ဒါပန်ပြည်နယ်မြေအောင်တာဝန်ခံလုပ်ခဲ့တဲ့ ANC ခေါင်းဆောင်ပါစကယ်အင်ဂါခါမီကအဲ့ဒီကာလမှာမြေအောင်ဆက်သွယ်စနစ်ပြန်ပြီးဖော်ထုတ်ဖို့တလန်းဝင်တလန်းကျွမ်းတိန်တတရင်စင်ကိုတိုင်လှုပ်ဆောင်ခဲ့ရတယ်လို့ပြန်ပြောပြတယ်။အဲ့ဒီအစီအစဉ်ကို Unplan လို့ခေါ်ကြတယ်။ဒီစီမံကိန်းအရမြောက်ကလပ်စီတွေကိုချို့ဝတ်ထူထောင်ရမှာအောက်ခြေကလပ်စီကိုလူ3လေးယောက်ထပ်မပို့ပဲဖွဲ့ရမယ်။အောက်ခြေအစင်ရဲ့အထက်မှာဌာနစိတ်ကော်မတီဖွဲ့ရမယ်။ဌာနစိတ်ကော်မတီကိုလူ9ယောက်ထပ်မပို့ပဲဖွဲ့ရမယ်။အောက်ခြေကလပ်စီခေါင်းဆောင်ကအဲ့ဒီဌာနစိတ်ကော်မတီကိုဓာတ်ရိုက်ဆက်သွယ်ပြီးအစီရင်ခံတာတွေညွှန်ကြားချက်ယူတာတွေလုပ်ရမယ်။ဌာနစိတ်ကော်မတီရဲ့အထက်မှာခေါင်းဆောင်မှုအဖွဲ့ထားရှိရမယ်ဆိုတဲ့စီမံကိန်းဖြစ်တယ်။အဲ့ဒီကာလအကြီးမားဆုံးအခက်အခဲကတော့မြေအောင်လှုပ်ရှားမှုတွေပါဝင်ဖို့လူမှုအကြမ်းမှာတန်တရာမျိုးစုံဖြစ်ပေါ်နေပြီးခေါင်းဆောင်ပိုင်းနဲ့အဆက်အသွယ်ပြတ်သားတဲ့ကာလအတွင်းရှင်းလင်းတဲ့နိုင်ငံရေးသတင်းစကားကိုမရနိုင်ကြတဲ့ချုပ်ထွေးရဲ့အခြေအနေပါပဲလို့ပြောပါရယ်။နောက်ပိုင်းမှာတော့တဖြည်းဖြည်းနိုင်ငံရေးအရရှင်းလင်းအောင်လှုပ်လာနိုင်ကြတယ်
ဒီအောင်လုံငန်းခေါင်းဆောင်ပိုင်းနဲ့အောက်ခြေပိုင်းအဆက်အသွယ်စနစ်တွေပုံမှန်ပြန်ဖြစ်လာပြီးကျစ်လက်လာတယ်။ခေါင်းဆောင်တွေလည်းလုံလုံချုံချုံအစီဝေးလုံလုံရလာတယ်။နေရာအဖွဲအချုပ်ဆိုရင်အဖမ်းခံရသူမိသားစုတွေကိုတိတ်တိတ်ကူညီထောက်ပံ့တာတွေလှုပ်လာနိုင်တယ်။အဖမ်းခံရမယ့်အန္တရာယ်ရှိသူတွေကိုပြပခိုးထုတ်တာတွေလှုပ်တယ်လို့စစ်တပ်နဲ့တိုက်မဲ့သူတွေကိုလည်းပြပခိုးထုတ်တာတွေလှု
ပြည်တွင်းပြန်သွင်းပြီးဒီနယ်လိုက်နေရာချလာပြီးလောက်လာနိုင်တယ်အဲ့ဒီလိုပြန်ဝင်လာတဲ့ခေါင်းဆောင်တွေကကျန်သူအဖမ်းခံရတာအနေချင်းရှိပေမဲ့လုပ်ငန်းတွေကိုအချိန်အဟောင်းမပြတ်လဲပတ်နေခဲ့တယ်အမ်ကေလက်နက်ကိုင်အင်အားဟာ1900ချောင်းဆက်လေးခုနှစ်လေလောက်မှာ900လောက်ဖြစ်လာပြီးတော့အချမ်းချာနေရာခုနှစ်ခုနဲ့ကျေလက်ပြောက်ကြားဒေတာအချို့မှာကျန်ခွဲထားနိုင်ပြီလို့ကိုယ်တိုင်ပါဝင်သူတွေကပြ
ya ama, nipang tong le se ye tibi lo shah nang gede, atika nilan durema, miao longango, senitaja, titi jaja, totuin titremu shishi, swe kang kang ne, lo kang get in sure chago, lila buluare. Show watching ye diga yi manjaha, mimi ye drin chela dugo, yandu mayashi on kagwe yene, yandu go pichabo, ya down de ne, tolan yi lo shamugo, tu dang yi web chipare.Yandu Soyaha, Jibu Luruye, Lulala Losha Quingo, Ninozon, Pina Cantayama, Senior, Uri Senior Dui, Diayonui, Jayapuri, Sotanui, they send Nimpan Nirigo, a swankon, a tong punibare. Debilonama, the show the landry, sit out landry, a two the day of query, the imperial, Paikonlu, Pianja Tabido, Bibulu Losha Mum and the Miago, Nico Tabare, Dietaha, Ta Frican, Nangan the Nangan Nemarim Hobane.A top passes so ya, Ocho de Nangarimale, dear time, Mabe. Ta Africa, the mine, Kabat the mine, Rega, Nasi so yari, passes so yarile, dear time, she jamare. Adilo Nasi passetry, ha? Did the Luria Nanga lo shamugo, Nene ma lo mea on lo tana in Pilo, Java tabare. Dabbe me, the mine assessor, be the Luruha, passes so yari, Nimus on ne, didn't tetcha, a yes assessor paper in tare, jaregabe.Yao lo shamugo, three ditine, loca in la de javare. To get out, show away Nina Sura, Tama di, Tama Twitchongue, chicken tara chipare. A little a twitch only, I own no jamurigo, the manga shanga mahobe, Lamupin yam yam yao, a nupin yam yam yao, loca in Buddha, nobare. Sikan shibo, three ria shibo, no javo, say sanago, tenso tapo, nobare.ဒီရက်ကဘာစစ်အတွင်းနာဇီဂျာမနီတိမ့်ပိုက်ခံထားရချိန်မှာပြင်သစ်ပြည်ကနာဇီစန့်ကျင်ရေးစီရင်ရေးမှုလုပ်ခဲ့သူတဦးကိုဘာလို့ရန်သူအဖမ်းမခံခဲ့ရတာလဲဆိုပြီးမေးကြတဲ့အခါသူဟာတယ်လီဖုန်းကိုတစ်ခါမှမသုံးသလိုအရက်ဆိုင်စားတောက်ဆိုင်လိုလူဆောင်တဲ့နေရာတွေကိုလည်းလုံးဝမသွားဘူး။ဒါကြောင့်သူ့အကြောင်းလဲနာဇီတွေမသိတော့ဘူးလို့ဖြေကြားခဲ့ပါတယ်။သူဟာရှုဝတ်မြေရောက်တက်တာအဖြစ်လုံးဝကိုယောင်ဖြောင့်နေခဲ့သူတဦးဖြစ်ပါတယ်။စောင့်ကြည့်စစ်ဆေးစုံစမ်းခြင်းကိုတံပြန်ခြင်းဒီနေရာမှာဖက်စစ်ထောက်လန်းရေးတွေဟာလူတယောက်ကိုတော်ရင်လှူရှာမှုနဲ့ဆက်တွယ်မှုဆက်နွယ်မှုရှိမရှိအစဉ်တစိုက်စစ်ဆေးစုံစမ်းနေတတ်ပါတယ်။ဒါကို surveillance လုပ်တယ်လို့ခေါ်ပါတယ်။အဲ့ဒီစောင့်ကြည့်စစ်ဆေးရေးလုပ်ငန်းဟာလူတဦးချင်းကိုတာမကသူ့နဲ့ထိတ်ဆက်နေသူတွေသူနဲ့အတူတွဲပြီးလောက်ကိုင်းနေသူတွေဖြစ်နိုင်တော်လိုင်းရေးလှူရှာမှုကွန်ရက်တွေကိုအစဉ်တစိုက်ရှာဖွေနေကြပါတယ်။တင်ဘူးလဲတင်ပမာနေတယ်လဲပင်အောင်ပြုတ်ရဲ့ရှုပ်ဝတ်စုံရက်ကဗမာလဲစတာတွေကိုဒီဇိုင်းမမတ်လိုက်ကြည့်နေပြီးတော့ဥပဒေနဲ့ညီစွန်းတဲ့တရားမဝင်သက်သေအထောက်အထားတွေကိုလည်းစုဆောင်နေကြပါတယ်။ဒီအထောက်အထားတွေကိုတခြားသတင်းအရင်းအမြစ်တနည်းအားဖြင့်အင်ဖော်မာသတင်းပေးတွေစီကရလာတဲ့သတင်းတွေနဲ့မှန်တိုက်ဆိုင်စစ်ဆေးတတ်ကြပါရယ်။မတင်ငါသူကိုတွေ့ရင်သူတို့ဟာ surveillance ဆိုတဲ့စနစ်တကျဖွဲ့စည်းထားတဲ့အဖွဲ့နဲ့စောင့်ကြည့်စုံစမ်းတာတွေလုပ်ကြပါရယ်။အဲ့ဒီလိုစောင့်ကြည့်ရမှာနေရအသေးယူပြီးစောင့်ကြည့်နီးနဲ့လှုပ်ရှားစောင့်ကြည့်နီးဆိုပြီးနီးနှမျိုးကိုတုံးတက်ကြပါရယ်။နေရအသေးယူစောင့်ကြည့်နီးကိုမတမာသူနေထိုင်ရာနေအိမ်တို့အလုပ်ကိုင်းတို့အနီးတဝိုက်တိုက်ခန်းတို့ဆိုင်တို့ကနေပြီးတော့အချိန်ပြည့်စောင့်ကြည့်နီးဖြစ်ပြီးတော့လှုပ်ရှားစောင့်ကြည့်နီးကတော့နောက်ရောင်ခံလိုက်တာအရေးလိုတကောက်ကောက်လိုက်တာတွေလုပ်ကြပါတယ်အဲ့ဒီလှုပ်ရှားနီးမှာတော့လူနှစ်ဦးဒါမှမဟုတ်သ
ตองอูสนิทจาเนี่ยอเลเลลงไปจิ้มมะกูญัจฉิเปียมะคันไล่ยากาเนี่ยไปแล้วเทลินไล่ตูดาวหมอกก้าเนี่ยไล่ตูซาทะเพิ่นเนี่ยไล่ป่าตวาลีสิบาเรซะเวลลันส์ลุคขอเรซ่างจิซิซิเยอภเวโกตั่วแท้ฐานะกะนี่ตาวินไปแท้ไปแล้วยัตตะตะบะบล็อกจาเมเลตะยักโกพะนะนายซ่างจิเมเลซ่าราเรโกเลตะบาเรต่ำแม่ไปแท้จาบาเรโทรศัพท์โหจาเพิ่นเนี่ย လုံရှားမှုလုပ်ဖို့ကိုလည်းအထက်ကပဲညွှန်ကြားပေးကြပါရတယ်။တယ်လီဖုန်းကိုကြားဖြတ်နားထောင်တာစာရိုက်ကလာတဲ့စာအိတ်တွေပါစယ်ထုတ်တွေခိုးပေါက်ကြည့်တာတွေဓာတ်ပုံခိုးရိုက်တာတွေလည်းလုပ်ခိုင်းကြပါရတယ်။စောင့်ကြည့်စုံစမ်းရေးတာဝန်အပေးခံရသူတွေဟာယူနီဖောင်းနဲ့မဟုတ်ပါဘူး။အရေးဝတ်တိုင်နဲ့ဖြစ်ပြီးတော့သူတို့ဘယ်သူမှမသိအောင်အစွမ်းကုန်ဖုံးကွယ်တက်ကြပါရတယ်။အများအားဖြင့်အသက်20-30
င်လဲလေ့ကျင့်ထားပေးကြပါရယ်အလုပ်သမားတယောက်ကိုနောက်ရံခံလိုက်မဲ့သူဟာတထေးသားကိုက်ဝန်စားထားတာမဟုတ်ဘူးအဖွဲထဲမှာချင်းလင်းလိုက်သူဘတ်စကားတရက်ထားစီးသူတွေသာမကအရေးပေါ်ရင်ဆိုင်ဖို့ကားတစ်စီးနဲ့အရန်အင်အားတွေလည်းရှိတတ်ပါတယ်မတင်ငါသူမျက်ခြေမပြတ်အောင်အချင်းချင်းစကားပြောစက်နဲ့ဆက်သွယ်အကြောင်းကြားတာတွေလည်းလုပ်တတ်ပါတယ်။ဒါကြောင့်သူတို့စီးတဲ့ကားတွေမှာရေဒီယိုဆက်ကောင်းကင်ကျိုးတိုင်းနဲ့တွေ့ရနိုင်ပါတယ်။စစ်ပလိတ်တွေရဲ့စောင့်ကြည့်စစ်ဆေးရေးလုပ်ငန်းကိုတုံ့ပြန်တဲ့တော်လှန်ရေးလှုပ်ရှားသူတွေကလည်းစောင့်ကြည့်မှုကိုရှောင်ရှားတဲ့တံပြန်နီးကောင်တာဆာဗီလန့်စ်ကိုတုံးကြရပါတယ်။စောင့်ကြည့်စစ်ဆေးမှုကိုတံပြန်ဖို့အရေးကြီးဆုံးအချက်ကတော့တစ်ပတ်ဝင်းကျင်ကိုအမြဲကယူတဆိုင်သတိပြုတာပဲဖြစ်ပါတယ်။တစ်ပတ်ဝင်းကျင်မှာဘာတွေဖြစ်နေပြီလဲဆိုတာလူလူကြကြသတိပြုနေဖို့ပဲဖြစ်ပါတယ်။တင်းနေထိုင်တဲ့နေရာနဲ့တင်းအလုံးလုံးတဲ့နေရာတွေတရှိတဲ့မြို့တွေရွက်ကွက်တွေနဲ့အဲ့ဒီဒေသကလူတွေအကြောင်းအချင်းစရိုက်တွေအကြောင်းလမ်းကျိုးလမ်းကြားတွေအကြောင်းစစ်စစ်ဆက်တည်ထားဖို့လည်းလိုအပ်ပါတယ်။ထူးခြားတာအပြောင်းလဲဖြစ်တာတို့ချက်ချင်းသိနိုင်အောင်လို့အမြင်ဆူးရှားဖို့နဲ့မှညံကောင်းဖို့လဲလက်ကျင့်ဖို့လိုပါတယ်။ကိုယ့်နောက်ကိုတကောက်ကောက်လိုက်နေပြီးထင်ပြီးကြီးကန်းတောင်းမှအမူအရာမျိုးမဖြစ်ဖို့စိတ်ဓာတ်ခိုင်မာအောင်လက်ကျင့်ဖို့လဲလိုပါတယ်။မမြင်ဘူးတဲ့သူထူးခြားတဲ့အဖြစ်မှုတွေကို၃လချိန်ထပ်တလဲလဲတွေ့လာရင်တော့ကိုယ့်ကိုစောင့်ကြည့်နေပြီဆိုတာသိရပါမယ်။အထက်မှာပြောခဲ့တဲ့အတိုင်းတင့်အိမ်တင့်အလုံးလုံးတဲ့နေရာတဲ့ရလူမှုဆက်ဆံရေးအဝန်းအဝိုင်းတွေပုံမှန်လှုပ်ရှားလဲပတ်နေသလားထူးခြားနေသလားဆိုတာသိနေမှလူစိမ်းတယောက်လမ်းတလားနေတာမတင်ငါစရာကားတစီအကြကြီးရထားတာကိုတင်ချက်ချင်းသိနိုင်မှာဖြစ်ပါတယ်ကားပေါ်ကလူစီမှာမှန်ပလူတို့စကားပြောစက်တို့ပါမပါတင်သတိပြုမိမယ်အပြင်ထွက်ချိန်မှာဟိုလမ်းမှာလဲတွေ့ဒီလမ်းမှာလဲတွေ့ဖြစ်နေပြီဆိုရင်ကိုယ်အိမ်ကြီးချင်းတိုက်ခန်းတယ်မကြခဏဝင်းကြီးထွက်ချီလုံနေပြီဆိုရင်နေနေချင်းဆိုင်အပေါ်ဘက်တိုက်ခန်းတရင်းတွေမှာလူစိမ်းတွေမကြခဏတွေ့နေပြီဆိုရင်အဲ့ဒီလူတွေကတင့်ကုန်စိတ်ဝင်စားနေပြီဆိုတာမှတ်လိုက်ပါသူတို့ဘသူတွေလဲဆိုတာသိအောင်မျက်စိရှင်ရှင်ထားပြီးစစ်ဆေးကြည့်ရှုဖို့လိုပါတယ်အင်းကြီးချင်းတွေအင်းရှင်တွေဆိုင်ရှင်တွေကတင့်ကုန်အရင်အတိုင်းဆက်ဆံတာမျိုးမလုပ်တော့ဘဲဆက်ဆံရေးပြောင်းလဲနေကြရင်လည်းသတိထားဖို့လိုလာပါပြီထောင်နှင်းရီတွေဟာဖျားပေးတဲ့နီးနဲ့ဖြစ်စေသွေးဆောင်တဲ့နီးနဲ့ဖြစ်စေတင့်ပတ်ဝင်းကျင်ကကလေးပါမကြမ်းတင့်တရင်ကိုရအောင်နှံ့ယူနိုင်စွမ်းရှိတယ်ဆိုတာမမေ့ဖို့လိုပါတယ်တင့်ကိုစောင့်ကြည့်နေသူတွေမတင်ကမဖြစ်အောင်ကလကချားကချောင်းကြည့်တာတို့လမ်းလျှောက်နေတော့နောက်ကိုခဏခဏပြန်ကြည့်တာတို့မလုံးမိအောင်လဲအထူးသတိထားဖို့လိုပါတယ်တယ်လီဖုန်းတွေကြားဖြတ်နားထောင်တာရှိသလားစာရိုက်ကလာတဲ့စာအိတ်နဲ့ပါဆယ်ထုတ်တွေကိုခိုးပေါက်ပြီးတော့ဖတ်တာစာအုပ်ကိုကော်အစ်စ်နဲ့ပြန်ပိတ်ထားတာတွေရှိသလားစတာတွေကိုလည်းသတိရှိရှိစစ်ဆေးနေဖို့လိုပါတယ်။များသောအားဖြင့်ရှုပ်ဝတ်ရေးလုပ်ငန်းကိုလုပ်ကိုင်နေသူတွေဟာတဦးတည်းမဟုတ်ဘဲကွန်ရက်စနစ်နဲ့အထက်အောင်ဆက်ဆံရေးအဖွဲ့အစည်းစနစ်နဲ့လုပ်ကြရတာဖြစ်လို့တင့်ကိုပလိတ်ကစောင့်ကြည့်မကြည့်သိနိုင်ဖို့ကိုဘတ်သားတံပြန်စောင့်ကြည့်ရေးအဖွဲ့လေးတွေကိုလည်းအထက်ဌာနကစနစ်တကျတာဝန်ခွဲပေးတာတွေလည်းလုပ်တတ်ကြပါတယ်။မြောက်ရှုပ်ဝတ်လုပ်ငန်းအတွေ့အကြုံများအပိုင်း1ကိုမျှဝေလို့ပြီးပါပြီ။ကျွန်내အပိုင်းတွေကိုနောက်ထပ်ဗီဒီယိုတွေမှာဆက်လက်ပြီးတော့မျှဝေပေးသွားပါမယ်။ဆုံးထိနားဆင်ပေးခဲ့ကြလို့အထူးပဲကျေးဇူးတင်ပါတယ်ရှင်။အရေးတော်ပုံအောင်ရမည်။